အားလုံးပဲမင်္ဂလာပါကျွန်တော်ရှင်းစာပါဒီနေ့ဗီဒီယိုလေးကတော့စပိန်သမားတွေအရေးကြီးတဲ့စပိန်နောင်မီအကြောင်းကိုပြောပြသွားမှာဖြစ်ပါတယ်ကျွန်တော်ရှေ့ဗီဒီယိုမှာလည်းစပိန်သမားတွေအရေးကြီးတဲ့စပိန်မီးတွေအကြောင်းကိုပြောပြထားတာရှိပါတယ်ဒါပေမဲ့ဒီနေ့မှာတော့ကျွန်တော်ကတုံးရတာအဆင်ပြေတဲ့ဒီ Cat Iron Vic 150အကြောင်းကိုအန်ပေါင်းစင်းလှုပ်နေတဲ့သူ့ရဲ့ကောင်းတဲ့အချက်လေးတွေဆိုးတဲ့အချက်လေးတွေကျွန်တော်ပြောပြသွားမှာဖြစ်ပါတယ်ဒီနေ့ဗီဒီယိုလေးမှာ product လေးကိုထောက်ပံ့ပေးထားတာကတော့ KNM Bike Shop ကဖြစ်ပါတယ်ကျွန်တော်ဗီဒီယိုတွေကိုအမြဲအားပေးနေတဲ့သူတွေတော့ပေါ့နော်ကျွန်တော်အထူးအစီအစဉ်လေးတစ်ခုလည်းရှိပါတယ်အဲ့ဒါကတော့ကျွန်တော်ရဲ့ဒီဗီဒီယိုလေးထဲမှာ promo code လေးတစ်ခုထည့်ပေးထားမှာဖြစ်ပါတယ်အဲ့ promo code လေးနဲ့အတူတူပေါ့နော်ဒီ KNM Bike Shop မှာဒီ Kai Mi လေးကိုတွားဝင်မယ်ဆိုလို့ရှိရင် discount price 5,000 ကျပ်ရရှိမှာဖြစ်ပါတယ်ဒါကလည်းအရင်တော့5လုံးပဲရောင်းချပေးမှာဖြစ်ပြီးတော့28ရက်တလ2024အတွင်းမှာပဲဝယ်ယူရရှိရမှာဖြစ်ပါတယ်ရက်ကျော်သွားတယ်ဆိုလို့ရှိရင်တော့မူရင်းဈေးနဲ့ဝယ်ယူရမှာဖြစ်ပါတယ်ဒီ KNM Bike Shop ကဒီ Kai Mi တွေတည်းမဟုတ်ဘောเนาะအခြား cycling နဲ့ဆိုင်တဲ့ product တွေလည်းအများကြီးရောင်းချပေးနေတဲ့ site ဖြစ်ပါတယ်။ဒီ Kai Mi ကအခြား product တွေဖြစ်တဲ့ Spain Shimi တွေလည်းထုတ်တယ်၊ Spain Bear တွေလည်းထုတ်တယ်။ပြီးသွားလို့ရှိရင် mileage တွေ bike commuter အခြား cycling နဲ့ဆိုင်တဲ့ accessory အများစွာလည်းထုတ်ပါတယ်။အဲ့ဒီနေရာမှာကျွန်တော်ဒီနေ့ပြောမှာတော့ Kai ရဲ့ Vic 150နောက်ပြီးကြောင်းပြောမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်လည်းဒီလူ unboxing လုပ်ရင်းနဲ့ဒီကောင်လေးရဲ့အားသာချက်အားနည်းချက်တွေကိုအတူတူလိုက်ပြီးတော့ကြည့်လိုက်ကြပါအောင်ဗျာ အဲ့တော့ကျွန်တော်ဒီမှာရှိတဲ့ဟာလေးပေါ့နော်။ဟိုဟာလေးကိုတော့ကျွန်တော်ဖောက်မပြတော့ဘူး။အဲ့ကျွန်တော်အခုလက်ရှိတုံးနေတဲ့ဟာလေးကိုတစ်ခါလေးပြအောင်ပေါ့နော်။ဒီရဲ့ဒီရဲ့ကလေးလေးနဲ့ကွာဒီလိုတက်ရတာဖြစ်ပါတယ်။ကျွန်တော်တို့ကအလဲတက်မယ်ဆိုရင်ဒီလိုမျိုးတက်ရမှာဖြစ်ပြီးအထောင်တက်မယ်ဆိုရင်ဒီလိုမျိုးတက်ရမှာဖြစ်ပါတယ်။ကျွန်တော်တို့ကအခုအလဲတက်မှာပေါ့နော်။အလဲတက်မှာဆိုကျွန်တော်ကဒီလိုလေးတက်ထားတယ်။ပြီးသွားလို့ရှိရင်ဒီမောက်လေးကိုဒီလိုတက်လိုက်ရမှာပဲ။အဲ့ကြရင်သူက C post မှာဒီလိုမျိုး join ရမှာပေါ့နော်။အငိုက်လားအထောင်လားပေါ့နော်။အဲပြီးသွားလို့ရှိရင်ကျွန်တော်တို့ကဒီမှာဒါလေးကိုတက်မယ်ပြီးရင်ဒီကောင်နှစ်ခု join ပြီးတော့တက်မှာဖြစ်ပါတယ်အဲဒါကတော့ကျွန်တော်အားသွင်းရမယ် USB ပေါက်လေးဖြစ်ပါတယ်သူကတော့အကြည်ရောင်လေးဖြစ်ပြီးတော့ဒီဘက်မှာ Fit 150လို့ရေးထားမယ်ဒါကတော့ power button ပေါ့နော်ဒီဘက်မှာတော့ cut eye ဆိုတဲ့ logo လေးတက်ထားပါတယ်ဒါတော့ power လေးပါ light အနေထားကတော့တော်တော်လေးဆွဲဆောင်မှုရှိတယ်ပေါ့နော်ကြီးလိုက်တာနဲ့အကောင်းသားဆန်တဲ့ bike ကိုရတယ်ပေါ့နော်သူကတော့အကြည်လေးပေါ့နော်တော့လောက်ပါပါတယ်။ကျွန်တော်ဒီ Kai Mi လေးကြောင့်ဆက်ပြီးပြောရမယ်ဆိုလို့ရှိရင်သူက150လူမန်ရှိရပေါ့နော်။ကျွန်တော် LED light 3လုံးပါမယ်။ကျွန်တော်ဒီနေကင်းဘက်မှာအသုံးပြုမယ်ဆိုရင်တော့မှတိတိတသားလေးလင်းတယ်လို့ပြောလို့ရပါ။သူလင်းအောင်တော့ကျွန်တော်တို့ဒီ30°C လောက်ထိပေါ့နော်။မြင်ရမှာဖြစ်ပါတယ်။ Optic Human Blue နီးပညာကိုသုံးမိထားတယ်။ကျွန်တော်တို့အားပြန်သွင်းပြီးသုံးလို့ရတဲ့ Lithium Ion Battery ကိုသုံးမိထားပြီးတော့အားပြည့်ဖြည့်ဖို့အတွက်ဆိုရင်အချိန်3နာရီလောက်ပဲလိုမှာဖြစ်ပါတယ်။USB အာသွင်းယူပါပြီးတော့ micro USB အာသွင်းယူဖြစ်ပါတယ် water resistant နေရာတော့ IVX ကိုပါတယ်သူကရေဆိုခံတယ်တုံရေနဲ့ပတ်တယ်ဆိုရင်တော့အသာလေးအေးစေပဲမိုးရေထဲမှာနင်းရင်လည်းစိတ်ချရတယ်တခုပဲရေစိန်တော့မခံဘူးပေါ့နော်ကျွန်တော်ဒီကောင်းကိုအခါကြလို့ရှင်စပိန်ဆေးလို့ရှင်တော့မဖြုတ်ပဲနဲ့ကျွန်တော်ဆေးတာမျိုးရှိတယ်ပေါ့နော်ဒါပေမဲ့လုံးဝအဆင်ပြေတယ်ကောင်းတယ်ပေါ့နော်ဒီအလုံးလေးရတာကျွန်တော်သုံးနေတဲ့မီးလေးပေါ့နော်သူရဲ့မီးပေါ့နော် flat mode ကို4မျိုးလောက်ထိပြောင်းပြီးတော့အသုံးပြုလို့ရမှာဖြစ်ပါတယ် constant mode မှာဆိုလို့ရှိရင်တော့ -10 နဲ့9နာရီလောက်ထိအသုံးပြုလို့ရမှာဖြစ်ပါတယ် flashing mode မှာဆိုလို့ရှိရင်တော့15လူမန်လောက်နဲ့9နာရီ80လောက်အသုံးပြုလို့ရမှာဖြစ်ပြီးတော့ glow light mode မှာဆိုလို့ရှိရင်တော့90လူမန်လောက်နဲ့17နာရီလောက်ထိအသုံးပြုလို့ရမှာဖြစ်တယ် data hyper flat mode မှာဆိုလို့ရှိရင်တော့ကျွန်တော်တို့15နာရီလောက်ထိအသုံးပြုလို့ရတယ်တော့150လူမန်လောက်ထိကိုလင်အားရရှိမှာဖြစ်ပါတယ်ပြောရမယ်ဆိုလို့ရှိရင်သူ့မှာပါတဲ့ battery နဲ့ link ကကျွန်တော်တို့တော်တော်လေးအဆင်ပြေတယ်လို့ပြောရမယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်က data hyper flat mode မှာထားပြီးတော့အသုံးပြုတာများတယ်ပေါ့နော်။ကျွန်တော်မနက်စပိန်ထွက်နေနေဆိုလို့ရှိရင်ကျွန်တော်မှောင်တဲ့အချိန်မှာဖွင့်ပြီးတော့နင်းတယ်။ link ရလာတယ်အလင်းအောင်ရပြီဆိုကျွန်တော်ပိတ်လိုက်တယ်။ပြီးသွားလို့ရှိရင်ကျွန်တော်ရုံးပြန်ပေါ့နော်။မှောင်တဲ့အချိန်ကြာလို့ရှိရင်ဒီကောင်ထိုးပြီးတော့အိမ်ကိုပြန်လာတယ်ပေါ့နော်။အဲ့လိုမျိုးသုံးတာတော့မှကျွန်တော်12ရက်လောက်ထိအစီအုံးလို့ရတယ်ပေါ့နော်အားပြန်သွင်းစရာမလိုဘူးအဲ့ချက်လေးကလည်းကျွန်တော်တော်တော်လေးသဘောကျတယ်လို့ပြောရမှာပေါ့နော်ပြီးတော့ तू ကဘယ်စီးပိုးစ်နဲ့မဆိုပေါ့နော်တက်စင်အသုံးပြုရအောင်ဒီဇိုင်းကိုလုပ်ပေးထားတာတွေ့ရပါတယ်
ကျွန်တော်တက်ဆင်မယ်ဆိုလို့ရှိရင်ဒီအထောင်လဲရတယ်အလဲလဲတုံးလို့ရတယ်ပေါ့နော်ပြီးတော့သူ့မှာတက်ထားတဲ့ပုံစံကခိုင်ခန့်မှုလည်းရှိတယ်ပေါ့နော်တော်တော်လေးမြဲတယ်လို့ပြောရမယ်အဲကျွန်တော်ရှေ့ရက်တွေကဒီလမ်းကျန်းတွေလည်းနင်းလာတယ်အဲဂုံးတက်ဂုံးစင်းတွေရောပေါ့နော်အဲ off road land တွေရောအဆုံနင်းလာတယ်ဗျာဒါပေမဲ့ဒီကောင်ကမြဲတယ် C-post မှာဒီလိုနေရာလေးလွဲသွားတာတော့မဖြစ်ဘူးပေါ့နော်အဲ့ဒါလေးကလည်းကျွန်တော်တော်တော်လေးသဘောကျတယ်ဘာလို့လဲဆိုကျွန်တော်ရှေ့ဘိန်းဟွာမီးဆိုလို့ရှိရင်နောက်မီးလေးဆိုလို့ရှိရင်ကျွန်တော်မိုးထီတောင်တက်တုံးကသူကလမ်းလဲကျန်းနဲ့အသက်ဆင်းနေများတော့အဲဘယ်နေရာမှာဘလို့ကြာကြံခဲ့လဲမသိဘူးပေါ့နော်အဲ့ဒါလေးပျောက်သွားတော့ကျွန်တော်ဒီကောင်လေးကိုဆမ်းပြီးတော့အဲတုံးကြည့်မယ်ဆိုပြီးတော့အဲတုံးကြည့်တာပေါ့နော်အဲ့ကျွန်တော်လင်းအားလေးကိုလည်းစမ်းပြပေးမယ ကျွန်တော်ဒီ Vis series မှာပေါ့နော် Vis 100 150 300 450ဆိုပြီးတော့လာတယ်ပေါ့နော်အဲအဲ့မှာကျွန်တော်ဝယ်မယ်ဆိုပြီးတော့ငွေချင်းကြီးလိုက်တဲ့အချိန်မှာကျွန်တော်အဲကျွန်တော်450ကိုတော့ကျွန်တော် budget နဲ့မလိုက်နိုင်ဘူးပေါ့နော်အဲ့တော့မဝယ်ဘူးအဲ100ကြပြန်တော့လည်းအရန်နေတော့ကျွန်တော်မရွေးချယ်ဘူးပေါ့နော်အဲ့မှာကျွန်တော် 150 နဲ့ 300 ကိုရွေးချယ်ဖို့ဖြစ်လာတယ်ပေါ့နော်အဲဈေးနှုန်းကိုပြန်ကြီးလိုက်တဲ့အချိန်မှာကျတော့ 2,000 ဝန်းကျင်လောက်ပဲကွာတာပေါ့နော်အဲကွာတော့ကျွန်တော် 300 ဝယ်မယ်လို့လည်းစိတ်ကူးမိတယ်ဒါပေမဲ့နောက်ဆုံးတော့ကျွန်တော်ဒီ150လေးကိုရွေးချယ်ဖြစ်တယ်ပေါ့နော်အဲဒီ Vis 150လေးကိုပဲရွေးချယ်လိုက်တယ်ပေါ့နော်ဒီ Vis 150လေးကိုကျွန်တော်ရွေးချယ်လိုက်ရတဲ့အကြောင်းရင်းလေးရှိပါတယ်အဲ့ဒါကဘာလဲဆိုတော့ကျွန်တော်တို့ကစပိန်နောက်မီတွေဝယ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ပို့ပြီးတော့လင်းအားကောင်းရင်ကျွန်တော်တို့ပို့ပြီးတော့ safe ဖြစ်တယ်လို့ထင်ကြပါတယ်ဒါကမှန်ပါတယ်ဒီမီးလင်းအားများလေးအဝေးကနေပြီးတော့ကျွန်တော်တို့မြင်နိုင်တာဖြစ်တဲ့ကြောင့်ကျွန်တော်တို့တော့ပို့ပြီး safe ဖြစ်တယ်အဲ့ဒီအတွက်ကြောင့်လည်းဒီချိုးကတော့ဒီမီးအဲ450လို့300လို့ကိုရွေးချယ်ပြီးတော့အဲအကုန်ကြခံပြီးတော့ဝယ်ကြတာပေါ့နော်အဲ့ဒါကတော့မှန်တယ်ဒါပေမဲ့အဲကျွန်တော်တို့ကြတော့အဲ့လိုပုံစံလေးမဟုတ်ဘူးပေါ့နော်အဲဒါတော့တယောက်နဲ့တယောက်တူမှာမဟုတ်ဘူးသဘောထားကွဲလဲနိုင်တယ်ပေါ့နော်အဲကျွန်တော်ကကြတော့ group ride နင်းနေတယ်လို့ဖြစ်တဲ့အတွက်ကြောင့်ဒီမီးအားအလင်းအရန်များတယ်အရန်ဆူးတယ်ဆိုလို့ရှိရင်နောက်ကကတ်လိုက်တဲ့လူအတွက်ပေါ့နော်မျက်စိကိုအထိုက်ရောက်ဆူးစေပါတယ်သူ့ထဲမှာဒီ group ride mode ပါတယ်ဆိုပေမဲ့ဟိုမျက်စိကိုတော့အနေချင်းစူးစီတယ်ပေါ့နော်အဲဘာဖြစ်လို့လဲဆိုတော့ तू ကဒီအခြားမီးတွေနဲ့တော့မတူဘူးဒီ optic view နီးပညာအောင်တုံးတာဖြစ်တဲ့အတွက်ကြောင့် तू ကမီးအားကတော်တော်လေးပြင်းတယ် तू ကနည်းနည်းလေးစူးတဲ့ဘက်ကိုသွားတယ်ပေါ့နော်အဲကားလမ်းမတွေပေါ်မှာနင်းမယ်ဆိုရင်တော့ပို့ပြီးတော့အဲ safe ဖြစ်ပါတယ်အဲ့တော့ဒီ Vis 150လေးကကျွန်တော်တို့ okay စုပြည့်တယ်ဆိုပြီးကျွန်တော်ရွေးချယ်ပြည့်တယ်ပေါ့နော်ဒီကိုင်းရဲ့ Vis 150လေးရဲ့ဈေးနှုန်းကပေါ့နော်ဒီ8000ဝန်းကျင်လောက်တော့ရှိတယ်ပေါ့နော်ဒီစပိန်နောက်မီအတွက်ဆိုလို့ရှိရင်ဒီ8000ဝန်းကျင်ကအရင်တက်တာတဲ့ဈေးနှုန်းတော့မဟုတ်ဘူးပေါ့နော်အဲဒါပေမဲ့အခုလို့ဈေးတက်နေတဲ့အချိန်မှာပေါ့နော်အခြား brand တွေတော့မှ 2,000 3,000 ပေးနေရတဲ့အချိန်မှာပေါ့နော်ဒီသူ့ performance သူ့အနေထားလေးနဲ့ကတော့အဲ300လာတန်တယ်လို့တော့ကျွန်တော်ကတော့ထင်တယ်ပေါ့နော်အခြား brand တွေနဲ့ရှင်ပြီးပြောတဲ့အနေထားတော့မဟုတ်ဘူးပေါ့နော်ဒါပေမဲ့ဟိုထည့်သွင်းစဉ်းစားနိုင်အောင်ကျွန်တော်ကဟိုပြောပြပေးတာဖြစ်ပါတယ်အဲ့တော့ကျွန်တော်အနေနဲ့ပြောရမယ်ဆိုလို့ရှိရင်တော့လင်းအားကောင်းတဲ့ရေဆူခံတဲ့ vertical ခံတဲ့တာရှိခံတဲ့အကြမ်းခံတဲ့ဒီဇိုင်းလာတယ်။အဲအဲ့လိုတွေကမှစပိန်နောက်မီတလုံးကိုရွေးနေတယ်ဆိုလို့ရှိရင်တော့ဒီ cut iron vic 150ရရွေးချယ်စရာတွေကတခုဖြစ်တယ်လို့ကျွန်တော်ထင်ပါတယ်။ဗီဒီယိုလေးကတော့ဒီလောက်ပါပဲ။စပိန်စီးနေနေတဲ့ဆရာကြီးတွေကိုစကားလက်ဆောင်ပေးခြင်းတာကတော့ better than nothing ဆိုတဲ့အတိုင်းပဲပေါ့နော်။ကျွန်တော်တို့ရဲ့ save အတွက်ကိုဒီ cut iron မီးတွေမှာတက်ဆင်ပြီးအသုံးပြုရမယ်လို့ကျွန်တော်မဆိုလိုပါဘူး။ကျွန်တော်တို့မှာရှိတဲ့မီးတိမီးကိုမဆိုပါတော့။အဲတက်ဆင်ပြီးတဲ့အချိန်ကြပါပဲ။စပိန်ကိုစီးနေကြပါလို့ကျွန်တော်ကအကြံပေးခြင်းပါတယ်။ဗီဒီယိုလေးကိုဆုံးအောင်ကြည့်ပြီးတော့အားလုံးကိုကျေးဇူးတင်ပါတယ်။ကျွန်တော်နောက်ထပ်စိတ်ဝင်စားစရာ review season နဲ့ပြန်လာပါမယ်။အားလုံးကိုကျေးဇူးတင်ပါတယ်။နောက်ထပ် video မှာပြန်တွေ့ကြတာပေါ့။